ပြည့်ပြောရတယ်အပြည့်ဗိုလ်ချုပ်ဗိုလ်ချုပ်မပြောနဲ့မြန်မာနိုင်ငံမှာဗိုလ်ချုပ်ဗိုလ်ချုပ်ပြောပြီးတော့မှမြန်မာနိုင်ငံကိုဝါးစားနေတဲ့ကောင်တပုံကြီးဟုတ်တော့ဗိုလ်ချုပ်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 ပြောပြောတော့မြန်မာနိုင်ငံမှာဝါးစားနေတဲ့ဟာတွေကတပုံကြီးအဲ့ဒါကြောင့်မလို့ကျွန်တော်တို့ကကွယ်ကွယ်ပြပြကွယ်ကွယ်ပြပြဗိုလ်ချုပ်အောင်ဆန်းမွေးနေ့ဆိုလို့ရှိရင်ဗိုလ်ချုပ်အောင်ဆန်းမွေးနေ့โอเคဒါအဆင်ပြေတယ်လေဗိုလ်ချုပ်အောင်ဆန်းမွေးနေ့ဒါရပြီအဲ့ဒါဆိုရင်အဆင်ပြေတယ်ဟုတ်တယ်လေဒါဆိုရင်အဆင်ပြေတယ်အဲ့တော့မြန်မာနိုင်ငံမှာမနှက်ဖြတ်ဆိုလို့ရှိရင်ဗိုလ်ချုပ်အောင်ဆန်းမွေးနေ့ပါခင်ဗျာအဲ့ဒါလေးဥတာကျွန်တော်တို့အတိအဲ့တော့မနှက်ဖြတ်ကြလို့ရှိရင်ဗိုလ်ချုပ်အောင်ဆန်းမွေးနေ့ရှိပါတယ်ဆိုတဲ့အကြောင်းအားလုံးကိုသတင်းကောင်းပါလိုက်ပါတယ်နော်ကဲဒီနေ့မြန်မာနိုင်ငံမှာရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့မြို့တစ်မြို့ကျွန်တော်တို့ပြောမယ်ဘယ်မြို့ဖြစ်နိုင်မလဲကဲရခိုင်ပြည်နယ်ရခိုင်ပြည်နယ်ရောက်သွားပြီဘယ်မြို့လဲဒီနေ့ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးမြို့တစ်မြို့ကျွန်တော်တို့ပြောတော့မယ်အခုဘယ်မြို့ဖြစ်နိုင်မလဲရခိုင်ရောက်သွားပြီနော်ရခိုင်ရောက်သွားပြီရခိုင်အဲ့ရခိုင်ပြည်နယ်မှာဒီနေ့အရန်အောင်းဝဲရကောင်းတယ်။မြောက်ဦးမြို့မှာခမာယ300နဲ့ခမာယ308အဒီနာနဲ့ပတ်သက်တဲ့တိမ့်ဆဲရမိတဲ့လက်နက်ခရံပစ္စည်းတွေအားလုံးကိုအေအေကနေပြောမှာဒီနေ့ထုတ်ပြလိုက်ပါပြီ။အရန်ကောင်းတဲ့ပွဲတွေပဲ။နော်။ရခိုင်ပြည်မြောက်ဦးမြို့ကိုအေအေကနေပြောမှာတိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာအကြမ်းမဲ့စစ်ကောင်စီရဲ့ခမာယ300နဲ့ခမာယ308တို့ကိုအဲ့ဒီကနေတိမ့်ဆဲရမိတဲ့အဲ့ဒီလက်နက်ခဲနဲ့အားလုံးကိုရခိုင်တပ်မတော်အေအေကဒီနေ့တနိုင်ကန်လုံးတပြီလုံးတစ်ကဘာလုံးကိုထုတ်ပြလိုက်ပါပြီ။ရှင်းတယ်နော်။တနိုင်ကန်လုံးတပြီလုံးတစ်ကဘာလုံးတစ်ကဘာလုံးတစ်ကဘာလုံးထုတ်ပြလိုက်ပါပြီ။ခဏလေးနော်။ခဏလေးနော်။လူချင်းနဲ့အမကြီးခဏလေးကျွန်တော်တို့TikTok Messenger မှာဟိုင်းထားပေးပါ Okay เนาะအဲ့တော့ရခိုင်ပြည်နယ်မှာရှိနေတဲ့အဲ့ဒီအကြမ်းဖက်စစ်ကောင်စီထံကနေပြောမှာတိမ့်ဆဲရမိတဲ့လက်နက်ခဲရဲ့နေအားလုံးကိုတတိုင်းပြည်လုံးတစ်ကဘာလုံးအားလုံးတိုင်းတိပြည်တိအကောလုံးကိုထုတ်ပြလိုက်တာဖြစ်တယ်ကျွန်တော်တို့ကတော့မသိတာဒီတဲ့နေအားလုံးကိုနိုင်ငံတကာမှာလည်းပြန့်နေလောက်ပြီလို့ဒါကျွန်တော်တို့ကတော့သုံးသပ်လို့ရတယ်။ရခိုင်ပြည်နယ်မြောက်ဦးမှာအကြမ်းမဲ့စစ်ကောင်စီရဲ့လက်ချက်တစ်ခုဖြစ်တဲ့စခန်းဖြစ်တဲ့ရဲတပ်ရင်အမှတ်38ကိုရခိုင်တပ်မတော် A ကဖေဖော်ဝါရီလ10ရက်နေ့မှာအပီးအသက်ထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ပိုင်းမှာမြောက်မြို့နယ်တစ်ခုလုံးကိုအကြမ်းမဲ့စစ်ကောင်စီကင်းစင်တဲ့နယ်မြေအဖြစ်ကြီးညာလိုက်ပါပြီ။မြောက်မြို့နယ်တစ်ခုလုံးကို AA ကအခုထိန်းချုပ်လိုက်ပါပြီ။အဲ့တော့မြောက်ဦးမြို့ဒီအကြမ်းမဲ့စစ်ကောင်စီကင်းစင်တဲ့နယ်မြေဖြစ်ပါတယ်။ကဲမြောက်ဦးမြို့မှာသွားပြီးတော့မှလေတော်ပြတ်မှာဈေးဆိုင်နေတော့ဖွင့်လို့ရပြီ။နော်။မြောက်ဦးမြို့မှာသွားပြီးတော့မှရင်းနှီးမြုံနှံကြပါ။အဲ့ဒါတွေကစအတိပေးရတော့မယ်နော်။မြောက်ဦးမြို့ကြိုက်ပါတယ်။မြောက်ဦးမြို့မှာနေခြင်းပါတယ်။မြောက်ဦးမြို့သဘောကြပါတယ်ဆိုတော့သူတွေသွားပြီးတော့မှအဲ့ဒီမှာသွားပြီးတော့မှရင်းနှီးမြုံနှံကြပါ။သွားပြီးတော့မှအလုပ်တွေသွားလုပ်ကြပါ။အဲ့ဒီမှာသွားပြီးတော့မှပြန်လည်ထူထောင်ရေးလုပ်ငန်းတွေသွားလုပ်လို့ရပြီ။ Okay တယ်နော်။ Okay တယ်နော်။အကြံပေးလိုက်ပြီနော်။မြောက်ဦးမြို့သဘောကြတဲ့သူတွေအားလုံးသွားကြပါ။အာမြောက်ဦးမြို့မှာတချို့ကအာဒီနယ်မြေနဲ့လက်ကြီးပေးတာဒီနေဒီမြေကြီးနဲ့လက်ကြီးပေးတာဓာတ်နဲ့လက်ကြီးပေးတာသွားမြောက်ဦးဟိုမှာအကြမ်းမဲ့စစ်ကောင်စီကင်းစင်တဲ့နယ်မြေဖြစ်ပြီးသွားလို့ရပြီသွားတော့ဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားအဲမြောက်ဦးသူလေးတွေသဘောကျတယ်သွားနေလိုက်တော့သွားနေလိုက်တော့တချင်းလန်ငယ်ကြီးကိုမြောက်ဦးသူလေးတွေကိုသဘောကျတယ်တဲ့သွားနေလို့ရပြီလို့နော်စကားစကင်းစင်းတဲ့နေမျိုးဖြစ်တဲ့အတွက်ကြောင့်အိမ်တော်ရတားလဲသွားပြုလို့ရပါပြီလို့ညင်ညာလိုက်ပါတယ်နော်အဲ့တော့လေးစားပါတယ်ခွင့်ပြုပါတယ်နော်ဒီလိုမျိုးမြောက်ဦးကိုအကြမ်းမဲ့စစ်ကောင်စီကင်းစင်တဲ့နေမျိုးအဖြစ်သတ်မှတ်ပြီးတော့အေအေကအကုန်လုံးကိုထိန်းချုပ်ပေးပါပြီအဲ့ဒီအနေမှာတစ်ဆင့်ဆက်ပြီးတော့မှဘာတွေဖြစ်ပေါ်လာမလဲဆိုတဲ့အရာတွေကိုကျွန်တော်ကရင်ခုန်စောင်းနဲ့စောင့်မျှော်မှဖြစ်ပါတယ်ကဲအခုပြောမဲ့
ตัดเองอ่ะฉันก็เนี่ยตัดสายมาเลยฉันก็ได้ตัวจีมาต่ออ่ะคุณยี่ตุกูจันทร์รูปเยาว์มาไหมฉันก็ได้มาสิ่งนี้เดมิวเซเต้ลุงเอรีตัวเยาว์มาพี่ป่าเลยฉันก็ได้มาสิ่งนี้เดมิวเซเต้ลุงเอรีตัวป่าวตัวเยาว์ปีมาพี่ป่าฉันก็ได้มาสิ่งนี้เดมิวเซเต้ลุงเอรีตัวอ่ะคุณยี่อ่ะเต้จีจีมามาตะคู่กูเยาว์มาพี่ป่าเลยเมื่อที่อาจารย์เลี้ยวลามาเยาว์เนาะเมื่อที่อาจารย์เลี้ยวเยาว์ตีจีเนี่ยสโลชินไล่ล้วนหาเลยပြောထားတယ်အဲ့ဒီမှာဝင်ကြည့်เนาะဟုတ်ပြီလားမဲတီထက်ရန်ကုန်မှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေကိုပို့ပြီးတော့မှကျွန်တော်တို့ကတာမူထားရတော့မယ်အခုဒီချိန်မှာသဘောပေါက်လားမသိဘူးเนาะမဲတီចောင်းကြားခြင်းမှာလည်းဆိုတော့အမျိုးသမီးအခုကျွန်တော်ရန်ကုန်မှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေအတွက်ကိုကျွန်တော်ကပြောပြရတော့မှာเนาะအဲ့တော့အမအနေနဲ့မဲတီကိုရွေးမလားရန်ကုန်မှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေကိုအမရွေးမလားအမစဉ်းစားအမစဉ်းစားအခုရန်ကုန်မှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေအတွက်အခွင့်အရေးအကြောင်းကျွန်တော်ပြောတော့မှာအမမဲတီပဲမဲတီမမဲတီလုပ်နေတယ်အဲ့တော့မဲတီအကြောင်းအမအရေးကြီးသလားရန်ကုန်မှာရှိနေတဲ့မျိုးဆက်တဲ့ရဲ့အနာဂတ်ကအရေးကြီးသလားအမစဉ်းစားနော်အဲ့တော့မဲတီကိုတက်ဆိုင်ရာဌာနလက်ထက်ကိုအပ်လိုက်ပြီဆိုတော့သူကနဲ့သူရှင်းသွားလိမ့်မယ်ပြီးလို့ရှိရင်အမကြည့်ချင်တယ်ဆိုလို့ရှိရင်လိုက်လွင့်ပေးထားတယ်ไอ้ไลฟ์กูอ่ะมาดีโอ้เอามาไลฟ์ไปสิไอ้มาตั้วจี้ล่ะเนาะอ่ะมาเนาะอะคูเจนเรารังกงมาชื่อนี่เดမျိုးဆက်တဲ့လူငယ်တွေအတွက်အခွင့်အရေးလမ်းကြောင်းတစ်ခုကျွန်တော်တို့ကချပြပေးมาဖြစ်တယ်ရังกงလူငယ်တွေအားလုံးရဲ့ထွက်ပေါက်ကဘာဖြစ်မလဲရังกงมาထွက်ပေါက်ပိတ်နေတဲ့လူငယ်တွေနိုင်ငံခြားလဲထွက်လို့မရဘူးပြည်တွင်းမှာလဲမုန်းကြက်တယ်အကြမ်းမဲ့စစ်ကောင်စီရဲ့ရန်ကလဲကင်းဝေးခြင်းတယ်ဆိုလို့ရှင်အခုရังกงလူငယ်တွေအတွက်ရังกงကိုလာကြတာအရက်ဒေတာအမျိုးဆောင်ကလူငယ်တွေလာကြတယ်အဲ့ဒီလူငယ်တွေတော့ထွက်ပေါက်အခုရန်ကုန်မှာရှိတယ်အဲ့ဒါဘာဖြစ်မလဲဘာဖြစ်မလဲဂျပန်လဲသွားစရာမလိုဘူးကိုရီးယားလဲသွားစရာမလိုဘူးဘယ်ဦးမှထွက်စရာမလိုဘူးအကြမ်းစစ်ကောင်စီရဲ့ရန်ကလည်းကင်းဝေးမယ်နိုင်ငံတော်လည်းဂုံတက်စီမဲ့နေရာတခုရှိတယ်အဲ့ဒါဘာဖြစ်မလဲသိလားအဲ့ဒါဘာဖြစ်မလဲသိလားအထွက်ပေါက်အကြီးတခုရှိတယ်အဲ့ဒီထွက်ပေါက်အကြီးကြီးကဘာလဲဆိုလို့ရှိရင်ရန်ကုန်တိုင်းမှာရန်ကုန်စစ်ဌာနရှိတယ်။ရန်ကုန်စစ်ဌာနဆိုတာအကြမ်းစစ်ကောင်စီစစ်ဌာနကိုကျွန်တော်တို့ပြောတာမဟုတ်ဘူး။ရန်ကုန်တိုင်းရဲ့စစ်ဌာနရန်ကုန်တိုင်းရဲ့ပြည်သူလူထုစစ်ဌာနရှိတယ်။အဲ့ဒါကရန်ကုန်တိုင်းမှာရှိနေတဲ့လူငယ်တွေအားလုံးရထွက်ပေါက်ပဲတကားပဲစိတ်ချကိုတယောက်တည်းနေလို့ရှိရင်အကြမ်းစစ်ကောင်စီကလာကုန်မယ်။ရန်ကုန်မှာရှိနေတဲ့ပြည်သူလူထုစစ်တိုင်းဌာနချုပ်နဲ့သွတ်ထွန်းလိုက်အကောင်ကြီးကြီးပဲအကောင်လုံးဖြစ်သွားလိမ့်မယ်အကောင်ကြီးဖြစ်ချင်သွားအဲ့တဲ့ဟုတ်သွားဟုတ်တယ်လေအကောင်ကြီးဖြစ်ချင်အဲ့သွားအဲ့ဟုတ်သွားကျွမ်းအဲ့ဒီကိုလင့်သွားကျွမ်းဒီကောင်ကြီးကအကျမ်းမစစ်ကောင်စီဒီဘက်ကတယောက်နှစ်ယောက်ဆိုဖျဲသလားမမင်းနဲ့ကိုကရန်ကုန်စစ်တိုင်းဌာနချုပ်ကိုသွားပေါင်းလိုက်အကောင်လိုက်ပဲအကောင်လုံးတခါတည်းသူတို့ဘက်ကစနိုက်ပါကင်ကိုလီဘက်ကသိန်းတထောင်နဲ့စနိုက်ပါကင်ပြီးပြန်ထားပလိုက်မယ်အကောင်မဲလေရှင်းလားသဘောပေါက်လားသူတို့ဘက်ကစနိုက်ပါကင်ကိုရီးယားဒီဘက်ကနေပြီးတော့မှ0.5ကင်ပြီးဒီကောင်လေးကိုပြန်ပြင်းလိုက်မယ်အကောင်ပဲအဲ့တော့ရန်ကုန်တိုင်းမှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေအတွက်အကောင်ဆုံးသောထွက်ပေါက်တစ်ခုကရန်ကုန်တိုင်းစစ်ဌာနချုပ်ဖြစ်တယ်အဲ့ဒါကတကားပေါက်ထွက်ပေါက်ပဲဖြစ်တယ်မိဘတွေစိတ်ပူနေသလားကျမသားလေးကိုကျမသားလေးရဲ့ဘဝတွေသွားပြီးညှို့နှံ့တော့မှာပဲကျမကလေးလေးရဲ့ဘဝတွေညှို့နှံ့တော့မှာပဲရန်ကုန်တိုင်းစစ်ဌာနချုပ်ကိုပို့ပေးလိုက်ချိတ်ဆက်ပေးလိုက်မိသားစုရဲ့တမိုင်းလဲလှတယ်အနာဂတ်တမိုင်းလဲလှတယ်နော်ဂုံလဲတက်တယ်အဲ့ဒီကိုပို့ပေးလိုက်ကလေးတွေကအဲ့တည်းမှာတခါတည်းလုံးဝကိုတတိုင်းပြီလုံးကအာကိုအာထာရတဲ့တတိုင်းပြီလုံးကကချင်ကရားကရင်ချက်ဗမာမော်ရကာချက်အားလုံးကအလေးပြုဥညွံ့ရတဲ့